ငငယ်ဘောအစိုးရတဲ့ရဲ့ချင်းကပ်ပုံအနေနဲ့ပြောင်းလဲနိုင်ပေမဲ့တိုင်းသားလက်နက်ကင်တွေအတွက်စိုးရင်လောက်ဆရာအခြေအနေရောမဟုတ်ဘူးလို့21ရာစုပင်လုံးညီလာခံပြင်ဆင်ကော်မတီဝင်တဦးကပြောဆိုလိုက်ပါတယ်ဒီသတင်းကိုဆရာချန်အေးကပေးပို့ထားပါတယ်ရှင်ငငယ်ဘောစိုးရတဲ့ရဲ့ချင်းကပ်ပုံဟာရင်စိုးရနဲ့မတူပဲအနေနဲ့အပြောင်းလဲရှိနိုင်ပေမဲ့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေအတွက်စိုးရင်လောက်ဆရာအပြောင်းလဲမျိုးတော့မဖြစ်နိုင်ဘူးလို့27ရာစုပင်လုံညီလာခံပြင်ဆင်ရေးကော်မတီဝင်တဦးကပြောဆိုလိုက်ပါတယ်ငငယ်ရင်းနဲ့ဖက်ဒရယ်လမ်းကြောင်းကိုသာ NLD အစိုးရကဦးတည်နေပြီးအရင်အစိုးရလက်ထက်ကရရှိခဲ့တဲ့တနိုင်ငံလုံးပြစ်ခတ်ရက်စဲရေးစာချုပ် NCA ပါမူတွေကိုလည်းဂျွန်ဆန်စုကြည်ကိုယ်တိုင်အတိအမှတ်ပြုထားတဲ့အတွက်သူကအခုလိုပြောဆိုလိုက်တာပါသူတို့နဲ့တွေ့ဆုံမယ်ရှင်းပြမယ်သူတို့သဘောထားကိုလည်းကျွန်တော်တို့ကစုစည်းပြီးပြင်တင်ပြမယ်ပြီးရင် framework ကိုကျွန်တော်တို့ဝိုင်းပြီးတော့ဆွေးနွေးနိုင်မယ်အဲ့ဒါပြီးရင်တော့ NCO ကျွန်တော်တို့အနေနဲ့ဒီ framework ကိုဆွေးနွေးပြီးရင်တော့ NCO ထိုးနိုင်တဲ့အနေအထားကျွန်တော်တို့ဒါသိရှိလာမယ်အဲ့ဒါပြီးမှညီလာခံဆိုတဲ့အတွက်အရင် process နဲ့တော့အများကြီးတော့မကွာဘူးဒါပေမဲ့အစိုးရအဖွဲ့အစ်ဖြစ်တာဖြစ်တဲ့အတွက်ချင်းကမှုပုံစံကွာနိုင်တယ်နောက်တစ်ခုကတော့မထိုးရသေးတဲ့အဖွဲ့တွေကိုလည်းကျွန်တော်တို့ဒီဆွေးနွေးညှိနှိုင်းရတာဖြစ်တဲ့အတွက်အနည်းငယ်တော့ကွာကောင်းကွာနိုင်တယ်ဒါပေမဲ့သိကြတာကတော့တိုင်းပြည်ရဲ့ငြိမ်းချမ်းရေးအတွက်ကျွန်တော်တို့ရဲ့ဒီဒီမိုကရေစီ framework ကိုတွားဖို့တော့ဆွေးနွေးတာတော့ကျွန်တော်ထင်တယ်အတူတူပဲလို့ကျွန်တော်ယူဆ။တိုင်းသားတွေဘက်ကတော့ရင်းစိုးရလက်ထက်ကသဘောတူထားတဲ့ NCA မူတွေအပြောင်းလဲဖြစ်မှာအပြည့်ရဲ့လက်မှတ်မထိုးရသေးတဲ့လက်နက်ကင်တပ်ဖွဲ့အလုံး27ရာစုပင်လုံးညီလာခံမှာပါဝင်ခွင့်မရမှာတိုင်းရင်းသားလူမျိုးစုတွေရဲ့လူလားချက်တွေနဲ့ကိုက်ညီတဲ့အချက်လက်တွေကိုမရရှိမှာစတဲ့အခြေအနေတွေပေါ်စိုးရိမ်မှုရှိနေတာပါ။ကျွန်တော်တို့ကအများကြီးအခက်အခဲရှိမယ်လို့ထင်တယ်။ဘာလို့ဆိုတော့ဒီ2လ3လ3လ4လအတွင်းလို့ပြောတဲ့အခါကျတော့အချိန်အကန့်အသတ်မနည်းတယ်လို့ထင်တယ်။ကလေးပြည်လုံးညီလာခံကိုဒီကောင်ရောဖြစ်အောင်ပြင်ပမယ်ဆိုရင်ပြည့်ပြည့်စုံစုံပြင်ဆင်နိုင်မှုဆိုလို့ရှိရင်3လနဲ့6လကြာမှဖြစ်စေတယ်လို့ထင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့လိုဘာလို့စဉ်းစားတယ်လဲဆိုရင်ပြည်လုံးညီလာခံရဲ့လို့ကျွန်တော်တို့ကျင်းပပြီးဆိုလို့ရှိရင်ကျွန်တော်တို့မြင်တာကတော့ဒီတနိုင်ငံလုံးမှာရှိတဲ့အင်အားစုတွေအားလုံးပါနော်။တိုင်းသားလူမျိုးစုတွေအားလုံးနိုင်ငံရေးအင်အားစုတွေအားလုံးဒီနိုင်ငံမှာပါဝင်ပတ်သက်တဲ့အင်အားစုတွေအားလုံးကပါဝင်ပတ်သက်မှတာလေ။ပြလုံးညီလာခံဆိုတာပြည့်စုံမယ်လို့ထင်ပါဒီဆိုရင်မူရင်းနဲ့ပတ်သက်လို့အပြည့်ရဲ့လက်မှတ်ထိုးထားတဲ့အဖွဲ့တွေရောလက်မှတ်မထိုးထားတဲ့အဖွဲ့တွေရောအားလုံးပါဝင်နိုင်အောင်ဆောင်ရွက်နေတယ်လို့27ရာစုပြလုံးညီလာခံပြင်ဆင်ရေးကော်မတီဝင်တွေကဆိုပါတယ်ကျွန်တော်အနေနဲ့တော့မေလ16ရက်နေ့ကအစည်းအဝေးတစ်ချိန်ပဲတက်ရတယ်ပြီးတော့ကျွန်တော်တို့ကော်မတီဝင်တွေအားလုံးကျွန်တော်မှာ19ရက်နေ့မှာအစည်းအဝေးတစ်ချိန်တက်ပြီးတော့မှတိုင်းရင်းသားလက်မှတ်ထိုးချက်ရှိဖို့နဲ့တွေ့တယ်ပြီးတော့အခုကျွန်တော်တို့ဒီလက်မှတ်မထိုးရသေးတဲ့တိုင်းရင်းသားတွေလက်ဆက်သွယ်နေကြတော့အဆက်သွယ်ရတဲ့အခွင့်အရေးတွေကျွန်တော်တို့ရပါတယ်တွေ့ဖို့လည်းပြင်ဆင်နေတာရှိတယ်။27ရာစုပင်လုံးညီလာခံကိုဇွန်လကုန်မှာကျင်းပမယ်လို့ညီလာခံပြင်ဆင်ရေးကော်မတီကအတည်ပြုထားပြီးလက်ရှိအချိန်မှာညီလာခံကျင်းပရေးအသေးစိတ်အစီအစဉ်တွေရေးဆွဲနေတယ်လို့ကော်မတီဝင်တွေကဆိုပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။